ယဟယင်ဟောင်းယန်းချင်းနဲ့ပတ်သက်ပြီးဦးဝင်းမြင့်နဲ့ဒေါက်ဆန်းစုကြည်တို့ကိုတရားစွဲထားတဲ့ရာဇဝကြီးအမှုအမှတ်46တွဲတရားလိုပြသက်သေဖြစ်သူလူမှုဝန်ထမ်းကဲဇယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဟောင်းဦးစိုးအောင်ကိုစစ်ဆေးခဲ့တယ်လို့အမှုနဲ့ပတ်သက်ပြီးထုတ်ပေါ်လာတဲ့သတင်းတွေအရသိရပါတယ်ဇွန်လ20ရက်နေ့ကနေပြည်တော်ကောင်စီဝင်းအတွင်းရှိအထူးတရားရုံးမှာအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေတွေနဲ့တရားစွဲဆိုခြင်းခံထားရတဲ့သမရဟောင်းဦးဝင်းမြင့်နဲ့အတိုင်ပင်ခံပုဂ္ဂိုလ်ဟောင်းဒေါက်အောင်ဆန်းစုကြည်တို့ကိုရုံးထုတ်စစ်ဆေးခဲ့တာဖြစ်ပါတယ်ရုံးကြီးမှာရဟယင်ဟာယန်ချင်းဝယ်ယူခြင်းဆောင်းရှောက်ရေးကိစ္စများနဲ့ပတ်သက်ပြီးဦးဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်တို့ကိုအာဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဆိုထားတဲ့ရာဇဝကြီးအမှုအမှတ်46 49 48 49နဲ့50တို့အနက်မှရဟယင်ဟာယန်ချင်းဆိုင်ရာကိစ္စရပ်တွေအတွေ့အာဂရိနဲ့တရားစွဲဆိုထားတဲ့ရာဇဝကြီးအမှုအမှတ်46အတွေ့တရားလိုပြသက်သေဖြစ်သူလူမှုဝန်ထမ်းကိစ္စရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဟောင်းဦးစိုးအောင်ကိုစစ်ဆေးခဲ့တာဖြစ်ပါတယ်။ယဟယင်ဟာယန်ချင်းဆိုင်ရာရိစရဲ့ဒီနဲ့ပတ်သက်ပြီးတရားလူပြသက်သေဖြစ်လာရောက်ထွက်ဆိုခဲ့တဲ့လူမှုဝန်ထမ်းကျေစရင်နဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဟောင်းဦးစိုးအောင်ဟာ NLD ဆိုတာလက်ထက်ကလူမှုဝန်ထမ်းကျေစရင်နဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးနဲ့အတူတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။အဆိုပါအမှုကနိုင်ငံရေးရာထူးလက်ရှိဖြစ်စဉ်ကယဟယင်ဟာယန်ချင်းဝယ်ယူခြင်းနဲ့ထိန်းသိမ်းဆောက်ရှောက်ရေးကိစ္စရပ်တွေမှာ၎င်းတို့ရဲ့လုပ်ပိုင်ခွင့်အာဏာကိုအသုံးပြုပြီးဗန်နာရေးစီမင်းစင်ကန့်တွေကိုလိုက်နာဆောင်ရွက်ခြင်းမပြုဘဲရုံတွင်းစာအစင်းစင်းနဲ့ဆက်လက်ဆောင်ရွက်ဖို့ခွင့်ပြုပေးခဲ့တာကြောင့်နိုင်ငံတော်ရဲ့ဗန်နာငွေကြီးတွေနဲ့နာဆောင်ရှုံးခဲ့ရတဲ့အတွေ့ဦးဝင်းမြင့်နဲ့ဒေါအောင်ဆန်းစုကြည်တို့ကိုအာရီလိုက်ဆောင်မှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဆိုထားတဲ့အမှုဖြစ်တယ်လို့အမှုနဲ့ပတ်သက်ပြီးထုတ်ပေါ်လာတဲ့သတင်းတွေအရသိရပါတယ်